Hello, hello, my name is Anonimus. ကောင်းတယ်ဗျအတန်းလည်းကောင်းတယ်စားသားလည်းကောင်းတယ်တခြင်းလည်းကောင်းတယ်လူဆိုသားတဲ့သူပြအတန်းလည်းကောင်းတယ်ဆိုတော့ပို့ပြီးတော့ကောင်းတယ်ဗျတော်တော်လေးမိုက်တယ်ဗျဖီလင်းအပြည့်နဲ့ဆိုသားတာတော့ဟောရဒီနဲ့ထက်တော်ကောင်းသလားကျွန်တော်ထင်တာကတော့ကျွန်တော်တော့ဟောရဒီနဲ့ထက်ပို့ကြိုက်တယ်ဗျဒါတော့ခမဲတို့ဘယ်လိုထင်ကြလဲဗျ